미리 보자 뿌예 따뜻고미 보자 뿌예 따뜻과미에 보자 뿌예 조선라면 따라해 따뜻미리 따뜻고미 따뜻과미 보자 뿌예 개 민수이로 반티유로 티콘으로 쫑쫑리 타임이로 라이소자비로야 네제 네제 동제 냐와 바레로 베이다지 네제 네제 동제 냐와 엄마 피아 소들로 묘베 게 나라 네제 네제 동제 냐와 소비로 로우니베멜로 에이 에제 마왕아 레 마네로 바레 바레마 쿠하 마동노 우보야 သူဘာသာတောင်ယူထားပြီးတစ်ကြိမ်တစ်ကြိမ်သုံးကြိမ်မြောက်အောင်ခါရာရွတ်တလို့အထက်ထက်သိနေတဲ့အာနာယူလုတ်သမျှကိုတာရုလိုက်ခေါ်ပေးနေရတဲ့နှောင်းသားတွေအတွက်ကလည်း nation တော့ထုံနှလုံးမူပြီးတော့ပါဇက်ကပြန်ထွက်နေတယ်ဗိုလ်တပ်ကျင်ဆိုးဟာကင်ပြီးတော့ငုံညပြီးတော့ညတောင်ယူမောင်းတဲ့ဘတ်စကားကိုစီးရတဲ့ခံစားချက်အရှင်လက်လက်ဒင်းတို့အခုခံစားနေရပြီကိုဖြစ်ကိုကန်းမတောင်းမှန်နဲ့ငါတို့ကအချင်းမဟုတ်ဘူးပြီးတော့မှအဖေရဲ့အမေရဲ့နှလုံးရောဂါရှိလို့ပါမောင်လေးရဲ့တက်ကလူတက်နေရလို့ပါအမေအိုကြီးလှုပ်ကျွေးနေရပါဆိုပြီးတော့ဘွားမခက်ကြီးပဲကြောက်ခေကိုမှောက်ပြဖို့တိုက်ပွဲဝင်နေတာကြောက်သူတွေကိုရာဇဝင်ထဲမှာထားရခဲ့မဲ့တော်လန်ကြီးဘာစင်ကြီးစင်လက်မှမကြားလို့မမြင်လို့လို့လဲမလို့ခြင်းဘူးမတွေ့ဝေကြီးမဝေဝါကြီးမတိမ်မပိုင်မရိမ့်မရိုင်ကြီးတယ်ပန်းနိုင်ရောက်မမိတ်မတုံခြိတက်ကြမယ်ကကိုနေကကိုမင်းကိုနိုင်ပြောတဲ့စကားတကယ်ကိုထိမိကြွိပဲဗျာဒဲကိုထိတာဆရာရေးထဲတော်မှာသာသေးတယ်ပြောထည့်လိုက်ပေါ့ဗျာပြောလိုက်ပုံကဒါကတော်လန်ကြီးဗျာဒီတော်လန်ကြီးကိုအခြေအနေကောင်းတစ်ခုလို့ထင်ပြီးတော့အခြေအနေတည့်ရောက်တာနဲ့ဥရဖာရပြေးလာပြီးတော့လမ်းဘေးဈေးနဲ့ဈေးချပြီးတော့ရောင်းမဲ့သူတွေကိုအခုကလေးကကြိုပြောထားတယ်ဒါခင်ဗျားတို့အချောင်းနိုင်ဖို့အတွက်ပြည်သူလူထုကရင်းထားတာမဟုတ်ဘူးကျွန်တော်တို့ရဲ့လက်သီးစုပ်တွေကိုပဲတော့မဖြေပါနဲ့စိတ်ဝမ်းမကွဲပါနဲ့ကျွန်တော်တို့ပြည်သူတွေစိတ်ဝမ်းမကွဲဘူးသွေးမကွဲဘူးအချိန်မဆွဲဘူးဆိုခဏပဲပန်းနိုင်တာအဲ့ဒီလက်သီးစုပ်ကိုဖြေရင်သူတို့ကတချောင်းချင်းတချောင်းချင်းချိုးတော့မယ်လက်သီးတို့မဖြေစတဲ့ကိုရောက်တဲ့အထိချီတက်ကြမယ်ဘိုတပ်မှုကျင်ဆိုးကတက်ပြတ်ရုံနဲ့မကဘူးအခွင့်မှာမကြံတော့လောက်ပဲဖြစ်နေအားလုံးဝိုင်းတွန်းကြရုံပဲချီတာပဲဘိုတပ်မှုကျင်ဆိုးအိတ်ရအောင်မှမူကြီးအစားဖိနိုင်ကုန်ဖက်ပြီးတော့အိတ်နေရာရှာတဲ့ဘဝအခုတန်းတိုးတာကလည်းအောက်ကကောင်းတွေကတင်းနေကြလေလေတင်းမိမဲ့လို့အဝိုင်းတွေကလဲနေတော့ဘူတက်ဘူးကျင်ဆိုထဲ့သမျှအာဦးလောက်ခံနေကြတယ်ပြောရရင်ရေကြီးချိန်မှာကြွက်ပြင်းနေချောင်းဖြတ်ကူးလို့ပဲတယောက်မိတယောက်ကိုက်ပြီးတော့အပြုတ်လိုက်ကူးနေကြတယ်မုံတမရက်ကွက်ကကောင်းတွေကြံဖန်ဂုံစာနေပုံများအေဂရစ်ဘွဲ့တော်မှရလောက်တယ်ငါတို့စတန်နဲ့အာမီကလက်နက်တွေရုရှားကတော့ဝယ်သုံးနေရတယ်ဆိုပဲအာဂီခန်မမန်သူပုံနေရဗိုလ်တပ်ဘူးကျင်ဆိုးစီကနေချစ်တီထုံနှလုံးမူပြီးတော့ရက်စကီကရလမြအောင်စင်းနဲ့တိတ်နေတာလေမယုံရင်ရက်စကီလက်နဲ့ပြန်ရောက်နေတဲ့အာစတန်အာမီကောင်တွေကိုလည်းကြည့်ကြည့်လိုက်သူတို့ပစ္စည်းတွေကိုတစ်ချက်ရှိုး WD 40ဂါလန်ပုံပတ်ပြီးတော့တန်ကြီးချွတ်ရောင်းရင်တော့အောက်ရုပ်ကမထွက်ဘူးစစ်ခွေးတွေစီကဗနလက်ညာဗနလက်သိမ်းစီရမိခဲ့တဲ့သတင်းတွေသာကြည့်ကြည့်လိုက်တော့ဗျာကဘာလှည့်တွေကိုဂျင်းတိုင်ခဲ့နေတဲ့ပကံခဲကအန်တိတ်တွေကမှပို့ပြီးတော့ရုပ်ပေါက်နေလေဦးမယ်အကုန်လုံးဘိုးတော်ဖះလေးဘက်ထောက်ပြီးစော်လုံးကပစ္စည်းတွေကြီးပဲဒါနဲ့ပြောရအောင်မယ်စွတ်ဖြူထားတဲ့ဟိုကောင်လေးကလည်းမူကြီးနဲ့ပြောင်းပြန်ဖြစ်နေလို့ဗိုလ်တပ်ဘူးကျင်ဆိုးစိတ်ညစ်နေတဲ့ဗျအဲ့ဒီကောင်ကလည်းအဲ့ဒီကောင်ပဲမူလားကဖြူသေးအောင်အောင်ဆိုပေမဲ့ဟောအခုတော့မျိုးသွားပြီအခုတော့တဖြည်းဖြည်းမဲလာပြီဆိုသလိုဖြစ်သွားပြီကမူကြီးကတော့ငိုကလေးကမဲနေတာအိုမင်းရွတ်သွားနေတယ်ဘယ်ဖြူမလဲပူတက်မှုကျင်ဆိုးပြလှုပ်ချင်ရင်ကိုရံလေးမျက်ခုံးမွေးစိုက်သလိုမူကြီးအမွှေးနှုတ်ပြီးတော့ဖြူသင်းကောင်လေးစီကိုစိုက်ပေးတယ်စကောင်စီဘူတက်မှုကျင်ဆိုးရဲ့အဲအိုက်ဖြူသင်းစင်ပြူတော့အထိမ့်မဲ့တဲတဲ့ဖះကိုလည်းကြည်အောင်အတူခေါ်တော့စစ်စင်ဖះအဲ့ကနေမှပြည်သူတွေနှုတ်ကြိုးပြီးခေါ်တော့ဗါတဲ့စစ်စင်ဖះတယ်ဗျဖះကြီးကလည်းနေကစားတင်ပြီးပြီဆိုတော့မကြပါဘူးဗိုလ်တပ်ဘူးကျင်ဆိုးမဲအောင်လည်းစစ်တပ်ကလည်းစင်ပြေရလို့စစ်စင်ဖះလို့ခေါ်ကြလက်တန့်ဖြစ်လာလိမ့်မယ်တမိုင်းမှာလည်းတကယ်ရှိခဲ့တာနယပတိဆိုတဲ့ကောင်တဲခဲ့တဲ့ဖះကမူလားပွဲဘသူမှမကုန်တေယုတ်လိုက်လို့ထွက်ပြေးရတဲ့အတွက်တဲတဲ့ဖះမလို့တေယုတ်ပြေးဖះကြီးရဲ့ဟောအခုမဲအောင်လိုက်တဲတဲ့ဖះကိုလည်းကြည့်
သူ့ဘောက်သားရှေလျာထွေပြပြီးပါရီပြက်ပွဲတွေဘလို့ပဲပြေးပြီးဘသူမှအဲ့တိုင်းခေါ်မှာမဟုတ်မယုံမရှိနဲ့အဲ့ဒီတိုင်းကိုခေါ်ကြလိမ့်ဗိုလ်ရကူကျင်ဆိုးဆိုတဲ့ကောင်ကလည်းခေသူမဟုတ်ဘူးညာဂုံးမာပြည့်မြေကန့်ရေမာပြည့်ရေခန့်ကြံတိုင်းပြောင်ဆောင်းတိုင်းမှောက်တွေ့သည်မလူဒုက္ခရောက်ဆိုတဲ့ကောင်ကြီးကန်းသားသာကြည်ပေတော့ဗိုလ်ရကူကျင်ဆိုးနဲ့တွေ့ပြီးမကြဘူးကြီးကန်းသားလည်းမြူကန့်သွားရောပဲဖရားတော်မှာပရိနိဗ္ဗာန်ပြုပြီးသားမို့လို့လို့မို့ဆိုရီစီကရုံးနဲ့မင်းအောင်လိုက်နဲ့ပေါင်းပြီးသာနာခုလုံးလုံးထင်တိုင်းကျဲနေတာကမြင်လို့ရှိရင်တော့နှခါပြန်ပရိနိဗ္ဗာန်တော့ဆံတော်မူလို့မှာကဲဘလို့ပဲနေစမ်းပါလိမ့်ငါတို့အားလုံးကတော့တွေးတွေးမှာဆွေးနွေးစရာဘူးမရှိဘူးထောက်ပြတဲ့သူဤသူရန်ရေတော်